الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على سيدنا محمد وعلى آله وصحبه أجمعين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ألا لله الدين الخالص صدق الله العظيم Chicken Lisa Barometric Paunukia could set a season of Hanka Hassania Hassani said no does if you be Center Valley said no does if you be in Chinsaya Chauya Lady go, they said that season Mepsipai. Could they say Chauya to a share to know Siadma Mona Sayyid Abdullah Hassani Nadwi Rahmatullah Alayhi Tabu Shide Benchucha Lady. You judge a lady who did yard at season website. Say, yeah, the J. No come, Kanakana, the J. home. Kanakana bar, may she that less with John Dari over. Tana Pina, the Sipudi at Ture. That's what they are, Pina that, a time when they were Tana, the Pinare. Sipudi at Ture, the Pioles say, yeah. Other butcher did the Alfisani, yeah. Ye thought her, Sapedi. 2 years. စာဆောင်တွေကိုတဲ့လေ့လာတင်တယ်အထူးသဖြင့်အဲ့ဒီစာဆောင်တွေကိုအတူချုံပြီးတော့သူကဥရဒူလိုဘာသာပြန်လိုက်တဲ့ဘောနော်ဘယ်လိုဘာသာပြန်တာလဲဆိုဘောနော်နစီမ်အာဟမတ်ဖရီဒီအဘရိုဟီဆိုတဲ့ပုဂ္ဂိုလ်ဘာသာပြန်တဲ့တဂျလီယာတီရောဘာဒီဆိုတဲ့နဘေတဲ့ဘောတဂျလီယာတီရောဘာဒီဆိုတဲ့နဘေတဲ့ဘာသာပြန်တဲ့အဲ့ဒီအရာလေးကိုမြင်မြန်လေ့လာတင်တယ်ပြီးတော့ဆရာကြီးကနောက်ထပ်တကယ် point စကားလေးပါပြောလဲဆိုတော့အစစ်မြင့်တဲ့စာအုပ်တွေကိုလေ့လာသင့်တယ်အထူးသဖြင့်မန်ဆာဘီအီမာမတ်ဆိုတဲ့ဒီစာအုပ်နာမည်ကိုပြောတာမန်ဆာဘီအီမာမတ်ဆိုတာအဲ့ဒီစာအုပ်ကရှာအစ္စမာလီရှဟီဒ်ရာဟ်မတ်အလိုင်ကပါလေပြုစုခဲ့တာဖြစ်ရေးသားခဲ့အဲ့ဒီစာအုပ်ကိုတေချာဖတ်တဲ့တယ်အဲ့လိုအစစ်မြင့်တဲ့စာအုပ်တွေဖတ်ရတဲ့မိမိရဲ့အတွေးခေါ်တွေလည်းမဖြစ်လာဘူးလေအစစ်မြင့်လာပဲမြင့်ပါလာနိုင်တယ်အဲ့ဒီမှာကျွန်တော်ရဲ့ဆရာတော်မောင်နာမာမူဒ်ဟာဆန်နဒွီရာဟ်မတ်အလိုင်အလ္လာဟ်ဘေခံတော်ရှာအခုကျွန်တော်ရဲ့ရှိုက်ရဲ့ဆဝါနေလို့ခေါ်တဲ့ဘောကတက်တန်းစာအုပ်လေးကိုသူပြုစုရင်းနဲ့အဲ့တုန်းကကျွန်တော်အိန္ဒိယနဲ့မိတ်ဆွေတယောက်လာရင်လက်ဆောင်ပေးလိုက်ဟိုအဲ့ဆရာမလည်းဒုတိယမှာမရှိတော့သွားလိုက်ပြုစုလိုက်တဲ့သူပေါ့ကျွန်တော်ရဲ့ရှိုက်ပေါ့အဲ့ကနေလက်ရှိတော့ကျွန်တော်ရှိုက်ကအိန္ဒိယနိုင်ငံရဲ့ဒီတဲ့ကိုကျွန်တော်တို့ဥလမာဒီမြို့မှာရှိတဲ့လက်ခနောIslam Nadwatul Ulama Islamic Tegro ပေါ့လက်ခနောင်းမြို့မှာရှိတယ် Nadwatul Ulama တော့မြို့နာမည်မဟုတ်ဘူး Nadwatul Ulama ဆိုတဲ့ Islam Tegro လက်ခနောင်းမှာရှိတဲ့အဲ့ဒီ Tegro ရဲ့ဦးစီးဦးဆောင်ဆရာကြီးစီကကျွန်တော်ချိတ်ဆက်ထားတယ်မော်နာဘီလာအဗ်ဒူလ်ဟိုင်ဟာဆန်နဒွီအဲ့ဒီမော်နာမာမူဒ်ဟာဆန်ဆိုတဲ့ဒီဟာဆန်နဒွီရာဟ်မတ်အလိုင်ကဘာပြောလဲဆိုကျွန်တော်တစ်ခေါက်ကပြောပြတယ်ဒီဖာနဲ့စာအုပ်တိုင်းထွက်လာတဲ့စာအုပ်တိုင်းကိုဖတ်မယ်ဆိုပြီးအသက်တာကုန်သွားမယ်စာအုပ်ဖတ်လို့ကိုပြီးလိုက်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့လို့ဖတ်မယ်ဆိုတကယ်ကိုအစစ်မြင့်ပုံကိုယ်တွေတကယ်ကိုပညာရှင်အကြီးကြီးတွေတကယ်ကိုအရေးတွေးရှင်တွေပါရမီရှင်တွေရေးသားထားတဲ့စနစ်တကျနဲ့ရေးထားတဲ့ research တွေလုပ်ထားတဲ့အစစ်မြင့်တဲ့စာအုပ်တွေကိုရွေးပြီးဖတ်ပါတဲ့ဒါလေးဒီစကားကြီးတော်တော်လေးအဆက်နေတာတွေ့ရတယ်ဆရာကြီးလည်းဒါဟောပဲတိုက်တွန်းတော့ကျွန်တော်တို့တွေဒါကြောင့်မို့လို့လိုအပ်ချက်ကိုပြင်ပြီးအလုပ်တတ်ဖို့လိုအပ်တယ်အဲ့ဒီတိုင်းပဲကျွန်တော်တို့တွေရဲ့လုပ်ရတိုင်းကအချိန်ကအရက်တာဖို့ရှိတယ်အဲ့ဒီမှာမိမိရဲ့အတွေးခေါ်တွေခံစားချက်တွေမြင့်မားမှုဖြစ်ဖို့အတွက်ကအတွေးခေါ်တွေမြင့်မားတဲ့စာအုပ်တွေကိုလေ့လာသင့်တယ်အဲ့ဒါဘယ်လိုကြည့်လဲစာအုပ်ရေးသားသူကိုကြည့်ရအောင်ဒီရေးသားတဲ့သူရဲ့အစစ်အတမ်းဒီရေးသားတဲ့သူကဘယ်လိုပုံကိုလဲအဲ့လိုမျိုးရေးသားတဲ့သူရဲ့အစစ်တမ်းတွေပုံကိုတွေကြီးလိုက်ပြီးဆိုသိရလိမ့်မယ်အဲ့လိုဘလောက်အစစ်တမ်းပြည့်တဲ့လူတယောက်စီကထွက်တဲ့စာအုပ်ဖြစ်မယ်အဲ့လောက်ထိသူလည်းအစစ်တမ်းကဖြစ်ပေါ်လာမှာဖြစ်တယ်ဒါလည်းကျွန်တော်တို့လည်းပုံဝန်းကျင်မှာဒါတွေကိုလည်းပဲသတိထားတယ်ဘာလို့လဲဆိုကျွန်တော်တို့လုပ်ငန်းဆောင်တာတွေအများကြီးပဲအချိန်ရတန်ဖိုးရှိတယ်ဗျလောကမှာတန်ဖိုးရှိလို့မရအချိန်ပဲပြန်ရှာလို့မရအဲ့ဒီအချိန်ကိုတန်ဖိုးရှိကျွန်တော်တို့အသုံးချဖို့လိုအပ်တယ်စာအုပ်စာပေကဏ္ဍမှာလည်းပဲအစစ်မြင့်တဲ့သူတွေတကယ်ကိုကျွမ်းကျင်တဲ့ပညာရှင်ကြီးတွေရေးသားတဲ့အစာအုပ်တွေဦးစားပေးပြီးလေ့လာသင့်တယ်လို့ကျွန်တော်တို့တွေဟောပြောတွေတင်ပြတဲ့နေရာမှာလည်းပဲကျွန်တော်တို့တွေတကယ်ကိုပညာရှင်တွေရဲ့ဒါဟာပေါ့နော်ဟ
ဟောပြောမှုတွေတင်ပြမှုတွေကိုလည်းကျွန်တော်တို့ဦးစားပေးလေ့လာတဲ့အဲ့ဒီတိုင်းပဲကျွန်တော်တို့ Facebook တဲ့အခုလို social media တွေမှာလည်းပဲဟောပြောမှုအကပဲဖြစ်ဖြစ်ရေးသားတင်ပြတာဖြစ်အများကြီးရှိတယ်အဲ့ဒီမှာရေးသားတင်ပြသူရဲ့အစ်စ်သူ့ရဲ့ဘောတော့ပညာရေးရဖြစ်ဖြစ်ဘလို့အတွေ့အကြုံရဖြစ်ဖြစ်အဲ့ဒီအစ်စ်အတန်းကိုကြည့်ပြီးတော့မှကျွန်တော်တို့ကစာအုပ်စာပေတွေကိုဦးစားပေးလေ့လာတဲ့မလေ့လာတဲ့ဆိုတာတွေကိုကြည့်ရှုဖို့ရအရေးကြီးတယ်ငယ်တာအသက်ငယ်တာကြီးတာလည်းမဟုတ်ဘူးသူ့ရဲ့ပညာအရေးချင်းတစ်ပါးဘယ်လောက်ရှိလဲလေ့လာမှုစသဖြင့်အဲ့ဒီလိုမျိုးတွေနဲ့လုပ်မယ်ဆိုကျွန်တော်ဘဝလည်းတိုးတက်လာဆရာကြီးလေဒနာစောချစ်ပြောသလိုပေါ့ကျွန်တော်တို့တွေအစာမကြေတာကအသက်ပဲထိခိုက်နိုင်တယ်စာမကြေဘူးဆိုရင်ဘဝပါထိခိုက်သွားနိုင်တယ်တော့ပြောခန္ဓာကိုယ်ကျန်းမာရင်ပဲထိခိုက်မယ်ပေါ့အစာမကြေဘူးဆိုဘာဖြစ်သွားမလဲဘဝပါထိခိုက်သွားနိုင်တယ်အဲ့ဒီတိုင်းပဲကျွန်တော်တို့ရဲ့လေ့လာတဲ့စာတွေပဲဖြစ်ဖြစ်ကြားနာတဲ့စာတွေစာပေဘုဒ္ဓတာတွေပဲဖြစ်ဖြစ်အဲ့ဒီຢာတွေကတကယ်ကိုအစစ်ပြည့်တဲ့သူတေတီတွေတကယ် scholar တွေရေးတဲ့စာအုပ်တွေကျွန်တော်တို့ကလေ့လာပါအဲ့လိုမျိုးဆိုကျွန်တော်တို့ရဲ့အတွေးခေါ်တွေကလည်းပဲပြစ်ပါလာမယ်တကယ်ကိုတရားတော်ကိုတိတိပြီးတဲ့မမကန်နားလည်လိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့မွတ်စလင်တို့ပြည့်ပေါ့နော်ထိခိုက်နေတာမှုမွတ်စလင်တို့အတွင်းထဲမှာကြာဆင်းလာမှုအများကြီးပဲမွတ်စလင်တို့တွေအောက်ကျနောက်ကျဖြစ်သွားရချေရဲ့အကြောင်းရင်းကြီးတရက်ကိုပြီးသားရှိတပါပေါ့ရှိုက်မိုဟာမက်ဂဇာလီဆိုတာအီဘမ်ဂဇာလီကိုပြောတာပေါ့အလာမီဆုကော်ဒေါ်ဝီရဟမတ်လာလီဘီချာဘီယာအလာဘီခန်ဝါတဲ့တုံးလေးပဲရှိသေးတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဘောနော်ပို့ပြီးတော့တော်တယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဆရာအစ်စ်လောက်မှရှိတဲ့မိုဟာမက်ဂဇာလီဆိုတဲ့ပုဂ္ဂိုလ်ကဘာပြောလဲဆိုကျွန်တော်ရဲ့တဲ့ကျွန်တော်တရေမှာဖတ်လိုက်ရတယ်ကျွန်တော်ရဲ့အနှစ်40ခက်တိုင်းခဲ့တဲ့ဘဝတက်တမ်းမှာတွေးလိုက်ရတာဆိုဥဘတ်ကိုမွတ်စလမန်တို့ကိုဘောနော်အစိုးရဆုံးအတစ်နာဆုံးပြုတ်ပြီးတဲ့အရာတစ်ခုကပါဆိုအတဒယရူလ်ဖာစစ်မဟုတ်မမှန်တဲ့မာရွေးတဲ့ပျက်စီးနေတဲ့သာသနာကိုင်းဆိုင်မှုပဲတဘောကသာသနာကိုတလွဲနားလဲတာသာသနာကိုတလွဲလိုက်တာချစ်တုံးတာသာသနာကပြသထားတဲ့ပုံစံမဟုတ်ပဲတဲ့မာယွန်းဆိုတာယုံကြည်တာလက်ခံတာဒါတွေကိုလိုက်နာတာချစ်တုံးတာတရားတော်ကိုကောင်းကောင်းနားမလဲတာပေါ့ဗျာအဲ့ဒီအောင်ဆရာကြီးကပြောဒါတကယ်မှန်တယ်ဗျဒါတကယ်မှန်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ဆိုရင်ကျွန်တော်ဒီဟာဆိုရင်ပတ်ဝန်းကျင်မှာဆိုကျွန်တော်တွေ့ရတယ်ခေါင်းဆောင်ပဲအာလင်တာနာပညာရှင်တွေအနေနဲ့ဆိုရင်ဒါတွေအများကြီးပဲသတိထားရမယ်ဗျအဲ့ဒီအခန်းကဏ္ဍကိုကျွန်တော်ပညာရေးဆိုတဲ့အခန်းကဏ္ဍကိုကျွန်တော်တို့ဦးစားပေးပြီးတော့ပြောဆိုတဲ့မွတ်စလင်ဖြစ်ရေးပညာရေးဟာဒါတခုသာသနာပညာရှင်ဖြစ်မဲ့ပညာရေးဟာဒါတခုမတူဘူးတော့ပြောချင်တာသာသနာပညာရှင်လူတိုင်းဖြစ်เสียမလို့သာသနာပညာရှင်အရေးချင်းရှိတဲ့လူအစ်စ်မီတဲ့လူဖြစ်ရမယ်အရေးချင်းမရှိဘူးအစ်စ်မမီတဲ့လူကိုသာသနာပညာရှင်လောက်ခိုင်းတယ်ဆိုတာကဒါကသာသနာကိုကြဆင်းအောင်ပြုလုပ်ခြင်းလို့ပဲကျွန်တော်ကတော့မှတ်ယူတယ်ဘာလို့လဲဆိုတော့တာနာလူတိုင်းတာနာပညာရှင်ဖြစ်ဖို့တဲ့တာဝန်မှမရှိတာလူတိုင်းအစ္စလာမ်ဘာမွတ်စလင်တိုင်းမှာလည်းပြေဝတဲ့မွတ်စလင်ဘာကတဲ့မွတ်စလင်ဖြစ်ဖို့ကမွတ်စလင်တိုင်းတာဝန်ရှိတယ်တို့တော့မွတ်စလင်တိုင်းကတာနာပညာရှင်ဖြစ်ဖို့ဆိုတာတာဝန်မှမရှိတာသူ့မှာအစ်စ်ပြီးတယ်တကယ်ကိုအရေးတွေးပြီးတယ်ဆိုမှဒါဟာဒီအစ်စ်တန်းကိုဒီပညာရတဲ့ကိုပေးတင်တယ်ဒုဘာတာလေကျွန်တော်တို့ရခုနောက်ကပြောတဲ့ဥဘတ်ကိုစိုးရွားဆိုတာထိခိုက်သွားတဲ့သာသနာကိုတလွဲနားလေချင်းမဟုတ်ဘူးပါဆိုတရားတော်ပြတာထားတဲ့ပုံစံမျိုးနဲ့တရားတော်ပါလေတလွဲနားလေတယ်တလွဲမြေတယ်တလွဲလိုက်နာတယ်ဆိုတော့အဲ့ဒီလိုပုံစံမျိုးတွေမဖြစ်လာမှာဥဘတ်ကိုချပြတာလေအဲ့လိုတလွဲတချော်တွေမဖြစ်တော့ဘူးအမျိုးမျိုးလျှောက်ပြောနေကျွန်တော်အများကြီးကြုံတွေ့ရတယ်ဘာလို့တင်လဲဘာလိုအပ်နေတဲ့အရာလဲဒါတွေကိုမစင်းစားပဲတဲ့မိထင်မြင်တာတွေယူဆတာတွေအားလုံးကိုဗာလဲပြောချလိုက်တဲ့ဟာမျိုးတွေဒါတော်ကြောက်ဖို့ကောင်းတယ်အဲ့ဒီပုံမှာကျွန်တော်တို့တွေလည်းဘလို့ပဲဖြစ်ဖြစ်တာမန်အစ္စလာမ်ဘာသာဝင်တွေပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အတွေးခေါ်တွေကိုထိမ့်သိမ့်ဖို့ကျွန်တော်တို့အတွေးခေါ်တွေမာရွေးတဲ့လွဲချော်တဲ့လိုအပ်တဲ့အတွေးခေါ်လေးတွေမဖြစ်အောင်အဲ့လိုပဲအတွေးခေါ်တွေမြင့်မားဖို့အတွက်ကဘာလို့အပ်မလဲတကယ်ကိုပညာရှင်ကြီးတွေဆရာသမားကြီးတွေရေးသားထားတဲ့စာအုပ်မျိုးတွေဖတ်မယ်သူတို့တွေရဲ့ဟောကြားချက်တွေကိုနာယူမယ်အကုန်လုံးခင်ဗျားနေတဲ့ကြားဓမ္မပြုပြခေါင်းစဉ်လက်လာလေးတွေ့တိုင်းတဲ့ခင်ဗျားသွားပြီးဖတ်မယ်သွားပြီးကြားနာနေမယ်ဆိုရင်ခင်ဗျားအုံတော့ကအမိုက်တွေဖြစ်သွားလိမ့်မယ်ကြားလိုက်အမိုက်တွေနဲ့ပြည့်ပြီးတော့အမိုက်ရဲ့ပုတ်ပွားသွားလိမ့်မယ်အဲဒါကြောင့်အကောင်းပါလေဆိုအဲ့ဒါတွေကိုသိအောင်နားလဲပါအဲ့ဒီမှာမိမိဟာအခြေခံအတိုင်းတာမခိုင်လုံဘူးဆိုရင်တော့ပို့ပြီးတော့ဒါတွေကိုသတိထားတင်တယ်မိမိအခြေခံအားဖြင့်ခိုင်မာနေတယ်ဘာသာတရားရဲ့အသိပညာတွေထဲမှာအခြေခံမူပေါင်းလေးတွေကိုခိုင်မာမိမိကသိတယ်နားလဲတယ်ဆိုတော့ဘလို့စာပေတွေပဲလာအဲ့ဒီတည်းကအကောင်းဆိုးခွဲခြားပြီးတော့မိမိကပါလဲအကျိုးရယူနိုင်တယ်
ဆိုဘလိုဒီအသားစားတယ်ဗျာအစိတ်ထုတ်တယ်ထိုနည်း၎င်းပဲဒီစာသားဖတ်လိုက်တယ်အဲ့ဒီထက်ကဘာတွေယူသိတယ်ဘာတွေပယ်တဲ့ဒါပေမဲ့အဲ့ဒီလိုအရေးချင်းကကျွန်တော်ရှိအောင်ပါယနေ့ကျွန်တော်တို့ပြောတဲ့ AI တို့ပေါ့နော် Gemini တို့စသဖြင့်အသုံးပြုတယ်တကယ်ကိုအသုံးပြုလို့ကောင်းပါကျွန်တော်ကိုယ်တိုင်လည်းအသုံးပြုတယ်တကယ်ကိုပေါ့နော်ဘယ်တာတာရေးရပဲဖြစ်ဖြစ်တခြားတော့ပညာရပ်တွေပဲဖြစ်ဖြစ်တော်တော်လေးကိုသူစီရတဲ့အကျိုးရရှိတယ်ဒါပေမဲ့အဲ့ဒီမှာလိုအပ်တာပါတွေ့ရလဲဆိုကျွန်တော်တို့အခြေခံကောင်းဖို့လိုအပ်တယ်ကျွန်တော်ကိုယ်တိုင်ကတခုခုဖတ်လိုက်ရတာနဲ့တွေ့တာနဲ့အကောင့်အဆိုးကိုမြင်နိုင်တဲ့အရေးချင်းအဲ့လောက်တော့လိုအပ်တယ်မဟုတ်ဘဲနဲ့အခြေခံလုံးဝမရှိဘဲနဲ့သွားမယ်ဆိုရင်တော့ကျွန်တော်တော်ကြောက်ဖို့ကောင်းတယ်ကျွန်တော်တို့အတုံးအဲ့ဒီလိုတိုးတက်မှုတွေကိုအတုံးချတူဖြစ်ရမယ်တိုးတက်မှုတွေကြုံမဖြစ်ရအောင်ဥပမာကားကလူကိုစီးတာမဖြစ်ရအောင်လူကပဲကားကိုစီးတာဖြစ်ရအောင်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ကအတုံးချနိုင်အောင်ရှိတယ်ဆိုတော့ကျွန်တော်တို့ဘာလို့ဆိုကျွန်တော်တို့ဖတ်ဖို့လေ့လာဖို့ဓာတ်ထောင်ဖို့ကျွန်တော်ပြုလုပ်လို့ရမယ်မဟုတ်ဘူးကျွန်တော်မှအဲ့လောက်အရေးချင်းမရှိဘူးဆိုတော့တကယ်ကိုဘာကန်တဲ့အရေးချင်းရှိတဲ့ပညာရှင်တွေရဲ့ပြောဆိုမှုတွေရေးသားမှုတွေကိုဦးစားပေးပါလေ့လာပါဒါလည်းပဲအရေးကြီးတဲ့အခန်းကဏ္ဍတစ်ခုဖြစ်တဲ့ဆရာကြီးနေနဲ့ဒါကိုပဲအဲ့ကနေမှလွဲချော်ပြီးတော့သူတို့ယုံကြည်မှုတွေပါယူရတယ်ကျွန်တော်တို့ကြုံခဲ့ရတယ်ကျွန်တော်တကယ်ချင်းတယောက်တော်ဒီနဲ့ကျွန်တော်ဆရာနဲ့အခုဒီကျွန်တော် share နဲ့ပြန်တွေ့ပြီးတော့မှသူနည်းနည်းလေးပြန်ပတ်သွားတာစာအရင်ဖတ်တာကျွန်တော်တို့နဲ့ပုံပြီးဖတ်တယ်အရင်ဖတ်တယ်သူလည်းဆိုကျွန်တော်တို့သွားတယ်တပတ်တစ်ချိန်တွေ့တယ်သူစီသူဘာတွေဖတ်လဲလေ့လာလဲဆိုတော့ပြီးတော့ခေါင်းဖောက်စားတယ်ကဲပြောတော့ဒါပေမဲ့သူ့ရဲ့ဖတ်လိုက်တဲ့အရာကတချို့ပုံကိုယ်တွေရဲ့ဘို့တော့လိုက်ကြောင်တဲ့ပုံကိုယ်တွေရဲ့စာအုပ်စာပေတွေဖတ်လိုက်တဲ့ခါမှာသူဘာဖြစ်သွားလဲဆိုတော့လိုက်ကြောင်သွားတယ်လိုက်ကြောင်ပြီးတော့သူတကယ်ကိုကြောက်မဖွယ်ကောင်းတဲ့တာတိုင်းပတ်သက်တဲ့ဘောတော့လွဲချော်တဲ့စကားတွေပြောလာတယ်အဲ့မှာတော့ဆိုဆရာနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာသူပြန်ပြီးတော့လိုက်ကြောင်ပြန်ပန်းသွားတယ်အဲ့ဒီလိုမျိုးပေါ့တကယ်ကိုအစာမချေခန္ဓာကိုယ်ပဲထိခိုက်ပြီးစာမချေဘဝမှာထိခိုက်သွားနိုင်တယ်ဆိုတဲ့စကားတကယ်လေမှတ်ပါတယ်ဒါကြောင့်မို့လို့စာချေအောင်လို့စာကိုတကယ်ပဲကြည်ကြည်ညက်ညက်နဲ့ဝါမြူပြီးတော့တကယ်ကိုဘောတော့ပို့ချနေတဲ့သူတွေရေးသားနေတဲ့သူတွေပညာရှင်ကြီးတဲ့ဒုက္ခဝေကြီးတွေရဲ့ဘောတော့ဆရာသမားတွေရဲ့စကားတွေကိုနာယူပါသူတို့တွေတင်ပြချက်တွေကိုကြားနာပါရေးသားမှုတွေကိုဦးစားပေးပြီးဖတ်ပါလို့ကျွန်တော်တွေဒီကနေတင်ပြလိုပါတယ်ဒီမှာတစ်ဆက်တည်းမှာပဲနောက်တစ်ခုပေါ့ဆရာကြီးကိုတချို့တွေကပြောပြကြတာပေါ့တိုင်တန်းတာပေါ့ဆရာကျွန်တော်ဘယ်အလုပ်လေးတွေတော့လုပ်တယ်ဒါပေမဲ့အဲ့ဒီမှာအားနည်းချက်တွေရော့တဲ့ချက်တွေဖြစ်တယ်ဆရာဘယ်အလုပ်တွေကိုလုပ်ဖို့အတွက်တော့ကျွန်တော်စူးစမ်းတယ်လုပ်ချင်တယ်ဒါပေမဲ့မလုပ်ဖြစ်ဘူးဖြစ်နေတယ်ဘယ်အလုပ်ကိုလုပ်ချင်တယ်ကျွန်တော်မလုပ်ဖြစ်ဘူးဖြစ်နေတယ်ဘယ်အလုပ်ကိုတော့လုပ်တယ်ပြန်တိုင်းပဲအားနည်းချက်တွေနဲ့ဖြစ်နေတယ်ပေါ့နော်ဒါကျွန်တော်တို့အားလုံးကြုံတယ်ဒါတော့အလုပ်တွေကောင်းမှုတဲ့အလုပ်တွေအလုပ်ငန်းတွေကအများကြီးပဲကျွန်တော်တို့ကိုယ်တိုင်ကိုကြုံရတယ်ဒါတကယ်ကိုတန်ဖိုးရှိတယ်အခုဆရာဖြည့်ပေးမဲ့အဖြေလေးရလဲကျွန်တော်တို့ဘယ်အလုပ်တော့လုပ်ချင်တယ်အားနည်းချက်တွေကဖြစ်နေတယ်ဘယ်အလုပ်တော့လုပ်နေတယ်မလုပ်ဖြစ်ဘူးဖြစ်နေတယ်လုပ်လုပ်ချင်တယ်ဆရာကပြောလဲဆိုတော့အဓိကအလုပ်ကဘာလဲဆိုတော့ကြိုးစားပါတောကထားပါကြိုးစားပဲတောကရှိပဲဆိုရင်အလုပ်ကဖြစ်ပါတယ်ဒါပေမဲ့မိမိတတ်နိုင်တဲ့အတိုင်းအတာလေးတွေကြိုးစားပဲတောကလည်းထားပဲဒီနေ့ကျွန်တော်တို့ထမင်းစားဖို့တဲ့တောကထားတဲ့ဘူကဘလို့တွေမိုးစောင်းဘလို့ပဲဖြစ်ဖြစ်ဟာစားဖို့အတွက်တောက်ဖို့အတွက်ကဘာဖြစ်သွားလဲလွယ်ကူတော့ထမင်းစားရအောင်ပဲဘာလို့ရအောင်လဲတောကလည်းရှိတယ်ကျိုးလည်းကြိုးစားတယ်လက်ဖက်တုံးတဲ့လေးပဲဖြစ်ဖြစ်စီစားလေးပဲဖြစ်ဖြစ်တော့ဆုံးပြောပြတာအိုးအဲ့လိုမျိုးပုံစံလေးနဲ့ကျွန်တော်တို့ပေါ့နော်စားမယ်တောက်မယ်ဆိုတဲ့အစီအစဉ်လေးစားရမယ်တောက်ရမယ်ဆိုတဲ့တောကရှိတယ်ကြိုးစားမှုရှိတော့ဘလို့နေအစီပြေတော့အဲ့လိုကြီးကျွန်တော်တို့သာသနာရဲ့အလုပ်တွေကျွန်တော်တို့တွေဥပမာဖြစ်အစ္စလာမ်နဲ့ပတ်သက်ပြီးတော့တင်ပြမယ့်အလုပ်လေးတွေဘလို့တင်ပြရမလဲကိုယ့်ရဲ့အဒီနာမှာရှိတဲ့မိတ်ဆွေတွေနော်ပေါင်းတဲ့တွေကိုနော်ဘာသာသူတွေဖြစ်စေမသူတွေဖြစ်စေအဲ့ဒီတိုင်းပဲကျွန်တော်တို့ဇီကင်လုပ်တယ်အလာဇီကင်လုပ်လို့အချိန်တွေဘလို့လုပ်ထုတ်မလဲစူးစမ်းရပါမယ်မိတ်ဆွေပေါ့လို့အဲ့ဒီစူးစမ်းနေပဲတောကဖြစ်မယ်ဆိုအလားဘက်ကနေလမ်းစားတွေရလာတယ်ဟာကျွန်တော်ဇီကင်တော့စိတ်ချတယ်ဒါပေမဲ့ကျွန်တော်အချိန်ပေးအောင်ဖြစ်တယ်ကျွန်တော်အလုပ်ကဒီလိုဖြစ်တယ်ဘယ်အားဘလို့ဖြစ်တယ်ပြောပြတယ်ဒါပေမဲ့ဟုတ်ဘူးလူတိုင်း24နာရီပဲဟိုအမေရိကန်တာဝန်လည်း24နာရီပဲကဘာနဲ့ချီပြီးလောက်လုပ်တယ်လူတွေလည်း24နာရီအဲ့ဒီ24နာရီတွင်းထဲမှာဘသူကဘလို့အသုံးချပြီးတော့စူးစမ်းပြီးတောကတဲ့အလုပ်လုပ်လဲအဲ့ဒီလိုအလုပ်ဖြစ်သွားတာပဲအဲ့ဒီတွေ့ကြဘူးလို့ကျွန်တော်တို့ကိုယ်တိုင်လည်းနေ့စဉ်ဇီကင်လုပ်တဲ့အစီအစဉ်တွေတင်းသက်ပြီးအစတဖူလာအချိန်တည်းတို့ရှိတဲ့အချိန်တည်းတတိယကလီပါပါလေအချိန်တည်းအဲ့ဒါလေးတွေပေါ့နော်အခြေခံအဖြစ်ပြီးပြီလားဆိုအဲ့တော့လည်းအခြေခံနဲ့ပဲမရတဲ့ပို့ပြီးတော့တိုးတက်အောင်လည်းပဲကျွန်တော်တို့တွေမလုပ်ရမလဲဖြစ်အောင်စူးစမ်းပြီးတော့ကျွန်တော်တို့တွေတောကထားပြီးတော့အင်ရှာလာစူးစမ်းပါကောင်းဖို့တဲ့လုပ်ရက်တွေလူသားအကျိုးပြုလုပ်ပဲဖြစ်တာသားရဲ့ဘောနော်အဲ့လိုမျိုးတွေမိအတွက်ဖြစ်ပေါဝန်းကျင်အတွက်ပဲဖြစ်ဘလို့ပဲဖြစ်စူးစမ်းပြီးတော့တောကထားပြီးကျွန်တော်တို့လုပ်ပဲဆိုအင်ရှာလာဖြစ်လာလိမ့်မယ်အားတဲ့ချက်ကတော့အနေနဲ့အများတော့ရှိပါမယ်အဲ့ဒီအားတဲ့ချက်တွေကိုစူးစမ်းပြီးပြေးရေး
လုံရေးပြေးလုံရေးနဲ့အင်ရှာလာအလ္လာဟ်နဲ့တဲ့ဖို့အတွက်ဆိုပြီးလုံရေးတဲ့ကျွန်တော်တို့အလောက်ကအကောင်းဆုံးကိုဖြစ်သွားပါမယ်ဖြစ်တယ်မလုံနိုင်သေးဘူးမလုံနိုင်သေးဆိုဘလောက်အတိုင်းတာလုံနိုင်မလဲကျွန်တော်စာပိုက်တစ်ပိုက်ကြီးမရေးနိုင်ဘူးဆိုဝတ်ကြတစ်ကြောင်လေးကျွန်တော်ရေးမယ်ဒီဘောပြောချင်တာ10လမ်းလောက်မလာနိုင်ဘူးဆိုတလမ်းလောက်တော့ကျွန်တော်လာကြည့်မယ်အဲ့လိုပြီးလိုက်လုံနိုင်တဲ့အတိုင်းတာလေးတွေကိုလုံရေးတဲ့နောက်ပိုင်းအင်ရှာလာဖြစ်သွားမယ်အဓိကတော့တောကားတဲ့ကြိုးစားမှုလိုအပ်တယ်ဒါမိမိကိုယ်ပြီးပြုပြတာပဲဖြစ်ပေါဝကြီးကြီးရပြုလုပ်တာပဲဖြစ်ကဏ္ဍပေါင်းစုံကဒါအလုပ်ဖြစ်ချင်တယ်ဆိုရင်ဒီတဲ့ချက်ကိုလက်ကိုက်ထားဖို့ဟာရမယ်အရေးကြီးပါတယ်ဒါကြောင့်မို့အလ္လာဟ်ရှင်ကျွန်တော်တို့တွေအားလုံးကိုလည်းဆရာကြီးရဲ့တုတ်တင်ဆုံးမမှုလေးဖြစ်တဲ့တမိုးရှိလာတဲ့စာပေတွေဖတ်ရုပ်တဲ့နေရာမှာလေ့လာတဲ့နေရာမှာကြားနာတဲ့နေရာမှာလည်းပဲတကယ်အစစ်မီတဲ့အစစ်ရှိတဲ့ပုံကိုယ်တွေရဲ့ရေးသားမှုဟောကြားမှုလေးတွေကိုကျွန်တော်တို့တွေဘဝမှာဦးစားပေးပြီးလေ့လာတင်တယ်ဆိုတော့ကျွန်တော်တို့သိရတယ်၎င်းတော့ဗာသိရလဲကျွန်တော်တို့ရဲ့လုံရက်တွေမှာအားနည်းချက်တွေရှိတယ်ပြီးပြီလားဆိုလုံတော့လုံချင်တယ်မလုံဖြစ်ဘူးဆိုတာရဲ့အဓိကဆေးအဓိကကုရမယ်ကုထုံးကပါလဲတောကထားပြီးတော့ကြိုးစားမှုပဲဖြစ်ပါတယ်အဲ့ဒီအရာတွေအင်ရှာလာအလ္လာဟ်ရှင်ကျွန်တော်တို့တွေအားလုံးကိုဒီဆိုဆုံးမမှုတွေကနေအကျိုးခံစားရတဲ့အရေးချင်းလက်တွေ့ကြည့်တော့တဲ့အရေးချင်းဖြတ်ချီတဲ့အရေးချင်းချီးပြပေးတဲ့တော်မူပါစေဝဘာအလိုင်ဒါအီလ်ဘလာ